ลยเนาะอภิโดมาแจ๊กบาเสียจริงอ่ะโยมอ่ะประเทศมาทุติยาตติยาตะเย็งนะเย็งต้องเย็งหยาวพญาเยรณันติยาเยรณตังฆาเยรณเยรณญาติ3บาโลกอโยอเตอเลญญะเลสงโมยศิโคปูโซภูมิยามันเลยอ่ะกระโดดไปสิพญาฮัลโหลโยอัลโลเวมิงคลามาครับခက်တီတီနဲ့ကက်ပလီလုံနေတဲ့ channel ကနေပြန်လဲကျူဆူလိုက်ပါတယ်ခင်ဗျာအခုကဘယ်ခေါင်းစဉ်ကိုတက်ရမလဲဆိုတော့စိတ်ကလူစကားနားလဲလားဆိုတော့ခေါင်းစဉ်နဲ့တော့မှာပါโอเคဗီဒီယိုလေးကိုတစ်ချက်ကြည့်အောင်မိုးစိတ်မွေးနေလားလဲမလားလားလားမလားနင်းဘူးပါလားအပေါ်ကစပြန်လေခလေခွဲတာဒီမရှိရဲ့အမွေကိုဘသူကတက်တာလဲဘသူကအောက်ကမုတ်စိတ်နေအပေါ်ကခလေခွဲနေအမှန်တကယ်မွေးငါခွဲတာပါဖြစ်လေကွက်တိကြတယ်ရုပ်ဆူလိုက်တယ်ကွာကြည့်ရတာသူများကတော့ပြောတာနင်းယုတ်ကတော့တော်တော်လာနေဆိုတော့နင်းယုတ်ကမင်းယုတ်ကအများကြီးတာလေရတော့ဆိုရုပ်ချောပြိုင်လားမင်းနဲ့ကလည်းဘသူပူချောချောပြိုင်လားဟမ်အေးအောင်အဲ့ဆိုငါမှဆိုရှိတယ်မင်းမှဆိုရှိတာအဲကွက်တိတော့ဩဃဘဩဃဘဩဃဘအစ်သူဘာကောင်ဝရှိတာမနောကသဘာဝတော့ခလေးတော့အပြစ်တော့မှပျောက်ပါစေခြင်းအယုံကပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်ညောင်းဖရာယေရဏတရားယေရဏတန်ခါယေရဏယေရဏမြတ်၃ပါးတော့ကိုအယောအသေးအလေးမြတ်လက်ဆုံးမိုးရဲ့ရှ िख ိုးပူဇော်ဖူးမြော်မန်လျောက်ကတော့ပါရှင်ဘုရားဒီမှာကနေညဖရာယေမြေမှာဖရာဖုံးနေတဲ့လူတွေအများကြီးရှိတယ်မင်းတယောက်ကခုနှစ်တန်းကြီးဟစ်ပြီးတော့ခရာဖုံးနေတော့တခြားလူတွေအနောက်ချက်ဖြစ်တာပေါ့မသိလို့ပါတော့ရဲ့ကျွန်တော်တောင်းပါဆိုရင်လေအဲ့လိုဟိုခုနှစ်တန်းကြီးနဲ့ကျွန်တော်အားရပါရကိုကတော့အာမအဲမင်းတော့ဖရာကလူကြီးတိုက်တယ်တင်းချွေးတော့ဖရာကအင်မတန်ကြီးတယ်တာပရိသတ်များတယ်ကွဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မသိလို့ပါတော့ရဲ့ဟုတ်တယ်တော့ဟိုကျွန်တော်ချက်ကလေးနဲ့ခုနှစ်ခါရွာပါဆိုအဲ့လိုပဲနော်အဲ့လိုပဲဖရာရှိခုကြတာနာခရီးရောရှိပါတယ်နော်။ဟောင်းမလေးအကြောက်ခိုင်မှာထားနေတာလေ။ရှိပါတယ်ကွယ်စိတ်ချပါမကြောက်ပါသေးပါဘူး။ကျွန်တော်အပြန်ကြရင်ကျွန်တော်ဝင်ယူမယ်နော်။အေးပါ။ဟုတ်ကဲ့ဟုတ်ကဲ့။ရပါတယ်။ Okay ငါသွားမယ်။အပြန်ကြမင်းပြစီနေဝင်ယူနော်။ဟုတ်ကဲ့မေကျွန်တော်လည်းပန်းကတ်လိုက်ဦးမယ်။အေးအေးအေး။ပြန်မယ်ရှိကြရတဲ့ချင်းစလို့ဟဲ့။ခုခေတ္တဟဲ့နင်တို့ကမှရေ။ဒါကတော့မမဖာစီပေါ့။ What? မမဖာစီ။အေးရှိခေတ္တကြော်လေးမယ်။ဟိုကဖာတော့တချင်းရတယ်။အေးမရှိချင်းနော်။အားချင်းနော်။ဟောရဲ့ချုံပုံလေးကိုအတင်းဖြည့်နေရလေးကောင်းလိုက်တာတို့မင်းတယ်ဘာလို့ရှိတယ်ချုံအဲ့သူဆိုတာတော့တီဘူးရှေးအဲ့ဒီရှေးခေတ်1980ဝန်းကျင်လောက်ကပေါ့ရေ1980ဝန်းကျင်ကအဲ့ဒါကိုကြည့်ရတယ်။တကယ်တည်းတယောက်ကကြည့်ရလို့ငါမရှိလိုက်ရတာ။ဘယ်ဘယ်ဆာလဲ။အေးလို့။တချင်းစာရေးဆရာလည်းဆက်တွေ့တွေ့တော့လို့လေ။ဟိုဟာရေဟိုဟာရေပါလေတော့။ချုံပုံလေးကိုအတင်းပြေးနေရလေးချက်ကောင်းလိုက်တာ။ Nice ။အော်ကောင်းလိုက်တာ။နေရာလေးကောင်းလိုက်တာ။ရိုးကောင်းတာမဟုတ်နော်။ဘယ်လိုကောင်းလဲ။ချုံပုံလေးကိုအတင်းပြေးနေရလေးကောင်းလိုက်တာ။ပါရှိနေမိကလေးဆိုမှတချင်လာရဲ့အဲ့လိုကဲ့အဲ့အကြလို့မလို့ကဲ့ပြောကြတို့တို့ကဆုံမညောင်မရတင်းနာချရီချမ်းချီအမလီလဲလိုက်တာပီတာဟိုတချင်လေလေးရင်ပြန်ဘဝဲသူလင်းရှိညာလင်းရှိရပြောမှာသူ့ကိုချင်းကတ်တယ်ရအဲ့ဟောတို့ဟိုဟာရဲ့ဟဲဟိုးရောက်တော့လေဒီစီမန်းကြီးဝင်ပဲလိုက်တော့ရောက်တော့ကြတော့လေမိမော်တီချင်းလက်ဆောင်ပြီးတော့ကြအဲ့ဟာကြအတာတကြီးယူထားပြီးတော့လေဟိုးရန်ကုန်ရောက်မှလင်းတော့မှမင်းလင်းမော်တီခွာစားရဲကိုလာကြရည်စရာဟာအကြောင်းနေပြောပြီးရည်ရသည်ပဲလောက်ကျန်တော့အဲ့ကျွန်မလင်းရှိတယ်ပြောလိုက်ပါလားအဲ့ကလေးကသူ့ကိုချင်းဆက်တယ်အဲ့အိုင်လေတော့ငါနိုင်ကြဟိုတချင်းရအောင်ဟောလေကကူကပြောလဲဆိုတော့နောက်ဆုံးကမိုက်တချင်းကိုကြားချင်တော့ပါဘာလို့ကကူက
啊对。这老婆来讲，那狗狗看掉你，哎，你怕是这路呀你？怕是这哎。嗯，那。哈哈哈哈哈哈！我这巴黎，那那那那，你还要哪里巴黎？你去了巴黎？阿弟，阿罗海，你放我用那个。哈哈哈哈哈哈！哈哈，一生一个人，不干这种，不顾亲戚家。一个会说的，你家里说的，你爸说的。那是那是哪个？哎呀，好啊啦！哎，得钱吗？好吧嘞，没有丢嘞，好啦，好吧都。哇，哥哥嘛，哥哥嘛，哥哥嘛，不拉苏他嘞，他没地方，妈咪耶。哎呀，好啦，哥哥嘛。Cocoa, cocoa, meet good. Mare, meet good down there. Meet good of yours in a down manner. Good down there, name. The meal to see you, McQueen, Bunny. Do me a chin chin chin, maybe. Good好的，好的，开心呀，来着，哎呦！哪里？哪？哎，龙哥，哎，他没有钱，钱我们开玩呢，就是塞巴了，不然累完了。他没有钱，我们开玩上上游。有眼的亲亲亲你，不是你那多啊？进进的，哎，别说完了，知道吗？放吗？俺那得钱的了，人家有钱的怎么讲？俺他爸，俺他不比人家么逊呢？加油，俺六娘子！没油呀呢？没油呀呢？人家没油呀呢？这哪会飘呗？好吧，俺那会得钱收了。零零零。拉里阿德里，下比加瓦西，这马克里维里拉里阿德里。哎哎，阿五穿比林呢？阿五拉几的？上上上。里里里，拉里阿德里。哈哈哈哈哈！都小姨了都。嘿嘿嘿嘿，嘿，阿在枪口放的嘛。嘿，我那个突然觉得，来来来，来一个来，啥比较王心，怎么个离婚来来，再牛了。好，比多比多，一路搞一路。OK， 宝贝啊，今天的 video 里搞了，对了，宝贝，那的 video 嘛，不录 video 里的，再来没收到过。เบลูยี่สิบก็ได้วิดีโอลีเนี่ยเต็มละไม่สุดเราไปได้เลยสมัยอาบิจาบอกโอ้ลูกต้องสูงจริงไหมครับเนี่ยจนเราจะชนะเลกูคุมาสับด้วยเลยส่วนและเอเซสคลายเนี่ยอาบิจาบอกโอ้ลูกต้องสูงจริงไหมอะไรเว้ยจีจุดจริงไหม